အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel အပြင် Champion ပြည်သက်တွေအားလုံးမင်္ဂလာပါအထူးကဒီကနေ့ပြောချင်တဲ့ Breaking News ကဒါ Premier League Club Newcastle အသင်းကို Saudi အသင်းရဲ့ဒါ Saudi ရဲ့တော်ဝင်မျိုးနယ်တွေဝယ်တော့မယ်ဆိုတဲ့အကြောင်းပဲဆိုတော့ Saudi ရဲ့ပြည်သူပိုင်ယင်းနှိမ့်မြုပ်နယ်အဖွဲ့အစည်းဖြစ်တဲ့ PIF ဆိုတာကလက်ရှိဒါ Saudi တော်ဝင်မျိုးနယ်ဒီဝင်တွေအားလုံးပိုင်ဆိုင်ထားတဲ့အဖွဲ့အစည်းပဲဖြစ်တယ်ဒါ Saudi ရဲ့ Crown Prince အပါဝင်အင်ရှိမင်းသားအပါဝင်တကယ်ကိုသူတို့မျိုးနွယ်တစ်ခုလုံးပိုင်ထားတဲ့ PIF ကဒါဗြိတိန်ရဲ့နာမည်ကျော်ကလပ်အသင်းတစ်သင်းဖြစ်တဲ့ Newcastle ကိုဝယ်မယ်ဆိုတဲ့သတင်းပဲဗျဒီသတင်းကိုမနေ့ကညနေလောက်တည်းကကျွန်တော်တက်တာဗျကျွန်တော်တကယ်ချင်းက Newcastle ပေးသက်စစ်ဖြစ်တယ်အထူးဖြင့်မြန်မာနိုင်ငံမြန်မာလူမျိုးဖြစ်ပေမဲ့လည်း Newcastle ပေးသက်စစ်ဗျ Newcastle ရဲ့ group တွေဘာတွေ share လုပ်ထားတယ်ကျွန်တော်တို့ခုနကတော့ကျွန်တော်ရဲ့ Facebook မှာဒီ UK machine မှာတော့ Newcastle ပုံလေးကိုတင်လာတော့ကျွန်တော်တို့ Newcastle သွားတော့ဆိုရင်သူက Newcastle Chelsea ဝယ်ကျွန်တော်တို့ Arsenal နဲ့ Newcastle ရဲ့ဒါစာပေါ်ပြီးချတဲ့ရုပ်ထုရဲ့အောက်မှာဓာတ်ပုံရိုက်ခဲ့သေးတယ်ဒါသူဆိုရင်ဒါ Newcastle ရဲ့သတင်းကိုစပြီးကျွန်တော်တို့စပြောတာဒါမနေ့ကညနေလောက်တည်းကသူက Newcastle vlog တွေ Newcastle ဘယ်လိုပြောမလဲဒီ fan page တွေကို follow လုပ်ထားတော့အဲ့မှာ Newcastle သတင်း breaking news ဖြစ်လာတယ်ဆိုပြီးကျွန်တော်လာပြတော့ကျွန်တော်အစတော့မယုံဒါကြီးကတော့မဖြစ်နိုင်ပါဘူးဘာညာပေါ့နောက်ကြတော့တကယ်ကြည့်တော့ဟုတ်တယ်အခုဆိုရင် Sky Sport မှာလည်းဖော်ပြထားတယ်ဒီကမနေ့ကညတည်းကအပီးဖြတ်တာသူတို့ကမနေ့ကညတည်းက Newcastle အသင်းရဲ့အယောင်းဝယ်ဒါ Saudi ဘက်ကဒါရအောင်ဝယ်ဖို့ဆိုတဲ့အချက်လက်တွေအားလုံးကိုသဘောတူညီမှုရပြီးသွားပြီဒါသူတို့ဝယ်မဲ့ကြီးက305တန်း305တန်းပေးမယ်ဒါပေမဲ့တကယ်တမ်းကျတော့300ပတ်ဝန်းကျင်အောင်နဲ့တက်မယ်ဆိုတော့ Saudi နိုင်ငံရဲ့ပြည်သူပိုင်ယင်းနှိမ့်မြုပ်နယ်မှုအဖွဲ့အစည်းဖြစ်တဲ့ PIF ကဒါယင်းနှိမ့်မြုပ်နယ်မှုငွေရဲ့အဓိကသုံးမှာဖြစ်တယ်ဆိုတော့ Newcastle အသင်းကိုဒါတစ်ဖက်ကဒီအသင်းပိုင်ရှင်ဖြစ်တဲ့ Mike Ashley က2009ခုနှစ်မှာဝယ်ထားတာတော့14နှစ်ကြာပြီးအသင်းမှာလုံးဝယင်းနှိမ့်မြုပ်နယ်မှုမလုပ်တဲ့သူအနေနဲ့ဒါနောက်ဆုံးမှာရောင်းချဖို့သဘောတူလိုက်ပြီးတော့ဒီနေရာမှာအစောပိုင်းတုန်းက Premier League က Saudi ကိုပိတ်ပင်ထားတဲ့အချက်ကဘာလဲဆိုတော့ကျွန်တော်တို့ဒါ Saudi နိုင်ငံမှာဒါအရှိအလဲပိုင်းရဲ့ဒါဒီဘောလုံးဒါဓာတ်ရိုက်ပြသခွင့်ဖြစ်တဲ့ရုပ်သံတစ်ခုဖြစ်တဲ့ beIN Sport ကဒါကြီးစိုးထားတယ်အဲ့ဒါကို Saudi ကတိတ်သဘောမကျဘူးဆိုတော့ Saudi နိုင်ငံကို beIN Sport ကိုဝင်ခွင့်မပေးဘူး၄နှစ်ခွဲရှိပြီသူတို့ပိတ်ထားတာဆိုတော့အဲ့အချိန်မှာ beIN Sport ကဝင်လို့မရသလိုအရှိလေပိုင်းကို Premier League ရဲ့ပွဲတွေကိုဓာတ်ရိုက်ပြသခွင့်ကိုသူတို့မူပိုင်ခွင့်ရထားသလိုမြောက်အာဖရိကကိုလည်းသူတို့ယူထားတယ်အဲ့အချိန်မှာ beIN Sport က Premier League ပွဲတွေပြသတဲ့အချိန် Saudi နိုင်ငံမှာတရားဝင်ပြသခွင့်မရပါပဲ Saudi နိုင်ငံမှာ Premier League ပွဲတွေကိုကြည့်နေတယ်အဲ့ဒါကိုဒါ illegal ဒါတရားဝင်ဝယ်ချခြင်းမရှိဘဲနဲ့ကြည်ပါတယ်ဆိုပြီးတော့ဒါ beIN Sport ကနေဒါ Premier League ကိုတိုင်လို့ဒါ Premier League ဘက်ကနောက်ဆုံးမှာဒါ Newcastle ရဲ့လာလွန်ခဲ့တဲ့18လတုန်းကဝယ်ယူမဲ့အစီအစဉ်ပြတ်သွားတယ်ဆိုတော့အဲ့ဒီအချိန်မှာ Newcastle အသင်းက Steve Bruce ပါဝင် Mike Ashley နဲ့ဆက်ပြီးတွဲရတယ်အခု Saudi ကအဲ့ဒါကို lift လုပ်ပေးလိုက်တဲ့အတွက်ဒါဝင်ခွင့်ပေးလိုက်တဲ့ကြောင့် beIN Sport ကို Saudi နိုင်ငံမှာတရားဝင်ပြသခွင့်ရတော့မယ်ဆိုတော့ Saudi ရဲ့ပြည်သူပိုင်ယင်းနှိမ့်မြုပ်နယ်အဖွဲ့အစည်းဖြစ်တဲ့ PIF ကအမန်ဒါဆိုတဲ့ဒါတကယ် British business woman ပေါ့ဗျာသူနဲ့ပေါင်းပြီးတော့ဒါဒီ Newcastle ကိုဝယ်တာအစောပိုင်းတုန်းကဆိုရင် Saudi အသင်းတော်ဝင်မျိုးနယ်တွေကလီဗာပူးအသင်းကိုဝယ်ဖို့ကြိုးပမ်းခဲ့တယ်လီဗာပူးကိုဒါအရင်တုန်းကဒီလီဗာပူးရဲ့ဒီလက်ရှိဒါ Fanway Group မဝယ်ခင်ဒါ Fanway Sport Group မဝယ်ခင် FSG မဝယ်ခင်မှာအရင်ပိုင်ရှင် American ပိုင်ရှင်2ယောက်ဟောင်းရှိတယ်2ယောက်ဟောင်း2ယောက်ရှိတယ်အဲ့ပိုင်ရှင်တွေရှိကနေ Newcastle ကိုဝယ်ဖို့လုပ်နေတဲ့အခု Saudi ပိုင်ရှင်တွေကကြိုးပမ်းခဲ့တယ်ဒါပေမဲ့ဒါ Liverpool ကမရောင်းဘဲနဲ့ American တထေးတွေကိုရောင်းလိုက်တာရောင်းလိုက်တော့ American တထေးတွေက FSG Group က Liverpool ကိုပိုင်ဆိုင်သွားတယ် Manchester United နဲ့လည်းသတင်းထွက်တယ်လို့ပါကြားခဲ့တယ်ဒါပေမဲ့အဲ့ဒါတွေကကောလာဟာလာပဲဒါပေမဲ့ Liverpool ကိုသူတကယ်ကြိုးပမ်းခဲ့တယ်ဒါပေမဲ့ Liverpool နဲ့အယောင်းဝယ်မဖြစ်ဘဲနဲ့ American တထေးတွေလက်ထဲရောက်သွားတယ်ဆိုတော့အခုဒါဒီ Saudi ဘက်ကဘယ်လောက်ချမ်းသာလဲဆိုတဲ့အကြောင်းအရာတွေကိုအရင်ပြောပြမယ်သူတို့ရဲ့ချမ်းသာကြွယ်ဝမှုကဘီလီယံ320ရှိတယ်320ဆိုတဲ့အတိုင်းတာဟာတကယ်ကိုများတယ်ဘယ်လောက်ထိများလဲဆိုရင်ဒါလက်ရှိမှာ Saudi ဒီတော်ဝင်မျိုးနယ်ပေါ့ဒါ Saudi ပြည်သူပိုင်ယင်းနှိမ့်မြုပ်နယ်အဖွဲ့အစည်းဆိုတဲ့အဖွဲ့အစည်းကနေဒါသူတို့ရဲ့ချမ်းသာကြွယ်ဝမှုဟာလက်ရှိဘောလုံးလောကကလပ်အသင်းတွေအားလုံးမှာဒါဒီဘယ်လိုပြောမလဲအသင်းတွေပိုင်နေဆိုတဲ့ပတ်စံကသူတို့ရဲ့အိတ်နေတယ်လို့ပဲရှိလို့ပြောလို့ရတယ်ဆိုတော့လက်ရှိမှာကျွန်တော်စင်းစရာပေါ့ဒါ richest football owner တွေကိုတွက်တဲ့အခါမှာဒါ Saudi ရဲ့ဒါ public investment fund ဆိုတဲ့ဒါဒီအဖွဲ့အစည်းကနေ Newcastle အသင်းကိုတကယ်လို့ဝယ်ပစ်မယ်ဆိုရင်သူတို့ရဲ့ပိုင်ဆိုင်ကြွယ်ဝချမ်းသာမှုကဘီလီယံ320ရှိတယ်လက်ရှိဘောလုံးလောကမှာငွေအများဆုံးသုံးတယ်လို့ရန်ချမ်းသာဆုံးဖြစ်တဲ့ Sheikman ဆိုရဲ့ Manchester City တောင်မှဘီလီယံ23ဘီလီယံပဲရှိတယ်ဆိုတော့10ဆနီးပါး
10မို့15ဆနီးပါး10ဆကြိုပဲ230ဆိုမှပဲဟိုရှိတယ်ဗျာဆိုတော့15ဆနီးပါးလောက်ချမ်းသာနေတယ်ဗျာ10ဆကျော်15ဆလောက်ချမ်းသာတယ်ပြီးတော့မှဒါ RB Salzburg ရဲ့ပိုင်ရှင်က Red Bull ချူရီထုတ်လုပ်တဲ့ RB Salzburg ပိုင်ရှင်က15ဘီလီယံကျော်နဲ့တတိယအချမ်းသာဆုံးဖြစ်ပြီးတော့မှဒါ Juventus ရဲ့ပိုင်ရှင်လည်းဖြစ်တဲ့ဥက္ကဋ္ဌဖြစ်လက်ဆောင်နေတဲ့ Agnelli မိသားစုပေါ့ဒါ Andrea Agnelli ကဒါ17ဘီလီယံနဲ့ဒါစရုဒ္ဒအချမ်းသာပြောနောက် Chelsea တင်းရဲ့ပိုင်ရှင် Roman Abramovich ကတော့ဒါ9.6ဘီလီယံရှိတယ်အဲ့နောက်မှာတော့ Felix Sanchez ဆိုတာ Felix ဆိုတဲ့တယောက်ကဒါ LA Galaxy ကိုပိုင်တာပါ8.18ဘီလီယံရှိပြီးတော့8.1ဘီလီယံရှိပြီးတော့ဒါသွားရှုပ်လို့မရအောင်เนาะ Arsenal ရဲ့အသင်းပိုင်ရှင် Stan Kroenke ကဒါလက်ရှိ Paris Saint-Germain အသင်းရဲ့ပိုင်ရှင်ထက်တောင်ချမ်းသာသေးတယ်6.8ဘီလီယံရှိပြီးတော့ဒါ Ekalafi က PSG ပိုင်ရှင်က6.5ဘီလီယံနောက်ဒါ Inter Milan အသင်းရဲ့ပိုင်ရှင်က6.2နဲ့ဒါနောက် Wolverhampton ရဲ့ပိုင်ရှင်က9.2ဘီလီယံရှိတယ်ဆိုတော့အခုNewcastle မှာကျွန်တော်တို့မျှော်လင့်ထားလို့ပေါ့ရော့အင်ဆိုပတ်စံတွေအများကြီး throw လုပ်လို့မရဘူး။ဘာကြောင့်လဲဆိုတော့နံပါတ်1အနေနဲ့ Premier League ရဲ့ Financial Fair Play Rule ရှိတယ်။နံပါတ်2အနေနဲ့ဥရောပရဲ့ Financial Fair Play Rule ဆိုတာရှိတယ်။ဗန်ဒိုင်းဆိုင်ရာစီးကမ်းတွေကိုထိန်းချုပ်ထားတဲ့ rules တွေကြောင့် Newcastle ဟာနေချင်းညာချင်းတော့အသင်းကြီးမဖြစ်လာဘူး။ဒါပေမဲ့အချိန်2နှစ်3နှစ်လောက်ပေါ့။အခုလောလောဆယ်မှာကျွန်တော်တို့UK မှာထင်တာက Newcastle က Premier League မှာတကယ်ကိုအတွေ့အကြုံရှိတယ်တကယ်ကို fan base ကြီးတဲ့အသင်းထဲမှာပါတယ် St James's Park ဟာတကယ်ကြီးတဲ့ဘောလုံးကွင်းထဲမှာပါတယ်ဒါ St James's Park ကဘယ်လောက်ထိ fan base များလဲဆိုရင် Newcastle ကအရန်ကိုဒါပြည်သက်အရန်များတယ်ဒါ UK မှာဆိုရင် Newcastle ပြည်သက်တွေတော်တော်ကိုများသလို Newcastle ရဲ့ပေးသက်တွေရဲ့ passion ကအရန်ပြင်းထန်တယ်ကျွန်တော်တို့ဒါ Premier League မှာဒီ Arsenal ကိုအားပေးတာ Chelsea ကိုအားပေးတာ Liverpool အားပေးတာ Manchester United နောက်ဆုံးပြောမယ် Manchester City ပေးသက်တွေတက်တောင်ပို့ပြီးတော့ passionate ဖြစ်တယ်ဒါ Newcastle ပေးသက်တွေကသူတို့ပေးသက်တွေကသူတို့အသင်းကိုသဘောမကျတာတော်တော်လေးကြာပြီအထူးသဖြင့်ပိုင်ရှင်ပေါ့ Mike Ashley ကတော့ဘယ်လောက်ထိခွက်ကြလဲဆိုရင် Benitez ကသူတို့နီးပြဖြစ်လုပ်ခဲ့တယ်ညမှာ Benitez ရဲ့လုပ်တဲ့ဒါ club အသင်းရဲ့အရေးပါတဲ့ interview တောင်မှဒါအစည်းအဝေးတောင်မှသူကဘာလဲဆိုတော့ Newcastle အသင်းရဲ့ဒါရုံးချုပ်တက်မရှိဘဲနဲ့သူ့ရဲ့ Mike Ashley ပိုင်တဲ့အားကစားပစ္စည်းတွေရောင်းတဲ့ sport direct ဆိုတာရှိတယ်အဲ့မှာရုံးချုပ်မှာ meeting လုပ်တယ်အဲ့လောက်ထိကိုသူကကြွက်ကြတာ Newcastle ပိုင်ရှင်ကဘီလီယံနာဖြစ်ပေမဲ့လေသူကဒီစားဖို့တောက်ဖို့တောင်မှဆန်နွေကရှာအိမ်ကတည်လာခဲ့တဲ့သူမျိုးဆိုပြီးတော့တခါဝေဖန်ခဲ့ဘူးတဲ့ journalist တွေကဆိုတော့အခုလောလောဆယ်မှာပေါင်တန်း300နဲ့ဒါ PSI ဒီဘယ်လိုပြောမလဲ PSI အဖွဲ့အစည်းဖြစ်တဲ့ဒါ Saudi ရဲ့ဒါအဖွဲ့အစည်းကနေဝယ်ပြီး Saudi ဆိုတော့ Saudi ဘက်ကအခုလောလောဆယ်မှာဒါဘယ်လိုပြောမလဲသူတို့ရေးထားတာမျိုးကျွန်တော်ပြောတာပြည်သူပိုင်ယင်းနှိမ့်မြုပ်နိုင်ရဲ့အဖွဲ့အစည်းပေါ့ဒီအဖွဲ့အစည်းက Newcastle ရဲ့ Mike Ashley ရဲ့ share ရဲ့80%ကိုသူတို့ကပိုင်ဆိုင်မယ်10%ကိုဝယ်ယူဖို့ဂျားနေလုပ်ပေးတဲ့ဒါစီးပွားရေးလုပ်ငန်းရှင်ဖြစ်တဲ့အမန်ဒါကပိုင်ပြီးတော့ Newcastle ရဲ့လက်ကျန်10%ဟာ Simon Brothers ဆိုတဲ့ကုမ္ပဏီကပိုင်နေ Simon Brothers ဆိုတာကဒီလက်ရှိမှာလေဒါဘယ်လိုပြောမလဲဒီ Newcastle အသင်းရဲ့ shareholder 10%ပိုင်ထားတဲ့အတွက် Mike Ashley ပိုင်တဲ့90%မှာဒီ PIS က80%ယူမယ်ကျန်တဲ့10%ကအမန်ဒါကရပြီးတော့ကျန်တဲ့အခုလောလောမှာ Newcastle က Antonio Conte ကိုနီးပြအသစ်ဖြစ်ခံဖို့ဒါရေပန်းစားဆုံးဖြစ်နေတယ် Conte ကလက်ရှိနီးပြရာထူးကလစ်လက်နေပြီးတော့ဘယ်တာဝန်မှမယူတဲ့အချိန်မှာ Antonio Conte ဟာ Newcastle နီးပြဖြစ်မယ်ဆိုပြီးပြောတယ်ဆိုတော့ကျွန်တော်တကယ်ချင်းဒါ Newcastle ပြည်သက်ကတော့တကယ်ကိုပြောနေတာဗျာ तू ကပြီးခဲ့တဲ့တစ်ခေါက်တည်းကကျွန်တော်အချိန်ချင်းပြောတယ် Newcastle ဒီဘာကြောင့်ပြတ်သွားတယ်လဲဘာညာလဲမီးတဲ့အချိန်မှာမဟုတ်ဘူးအခုလောလောဆယ် Newcastle ကကျွန်တော်တို့သိတဲ့အခါနံပါတ်1 plan ကသူတို့ဘာလုပ်လဲဆိုတော့စနစ်တကျနဲ့အသင်းကိုတီဆောက်ရမယ်ရော့အင်ဆိုတန်း3-500ဘီလီယံချီပြီးသုံးလို့မရဘူး Financial Fair Play Regulation ရနံပါတ်1အနေနဲ့သူတို့ရဲ့လူငယ်လေ့ကျင့်ခန်းအစီအစဉ်တွေလုပ်ရမယ်ကလပ်အသင်းမှာယူရင်းပျက်စီးနေတဲ့ဟာတွေလုပ်ရမယ်ပြီးတော့မှလေ့ကျင့်ခွင့်တွေကိုတေချာစနစ်တကျတီဆောက်ရမယ်ပြီးတာနဲ့အသင်းရဲ့ဝင်ငွေလမ်းကြောင်းတွေကိုထပ်ရှာရမယ်အစစရတစ်ခုပြီးတစ်ခုပြောင်းအောင်ပါ step by step သွားအောင်ပါကျွန်တော်တို့ Manchester City ဒါ Premier League လောကဘောလုံးလောကကိုဝင်လာခဲ့တဲ့မျိုး Paris Saint-Germain ဝင်လာခဲ့တဲ့မျိုး Chelsea အစောပိုင်းကာလကဝင်လာခဲ့လို့ပုံစံမျိုးလုပ်လို့မရတော့ဘူးဆိုတော့အခုနောက်ပိုင်းမှာစီးမြင့်တွေကတင်းကျပ်လာပြီဒါပေမဲ့တေချာတော့ Newcastle အသင်းဟာဘီလီယံ3ပိုင်နဲ့ပိုင်ရှင်လက်အောက်ကိုကျသွားတော့မှာဖြစ်တယ်ဒီကနေ့မှလည်းကျွန်တော်တို့ကြီးညာမယ်ဆိုပြီးတော့ Sky Sport မှာကြီးညာထားတယ်မနေ့ကညတည်းကသူတို့ကကြီးညာဖို့ဒီကဒါပေမဲ့အခုလောလောဆယ်မှာအားလုံးagree ဖြစ်ပြီး finalize လုပ်နေတယ်ပြီးတာနဲ့ Mike Ashley ထွက်
ဒါ international break မှာပဲ Newcastle ကဒါပိုင်ရှင်ပြောင်းမယ် Newcastle ရဲ့နံပါတ်1 target ဟာ Premier League မှာဆက်ရှိရေးပဲ Premier League မှာဆက်ရှိမှာသူတို့ရဲ့ project တွေကိုဆက်လုပ်လို့ရမယ်ဆိုတော့ Steve Bruce ရဲ့အနာဂတ်လည်းမသေးကြတော့သလိုဒါမြန်မာနိုင်ငံမှာတော့ Newcastle ပြည်သက်ဆိုတာ1995 96ဟိုးအစောပိုင်းကာလမှာရှိပေမဲ့နောက်ပိုင်းမှာတော့မသေးကြဘူးဒါပေမဲ့ကျွန်တော်တကယ်ချင်းကတော့ဒါသူကထူးခြား Newcastle ပြည်သက်ဒါသူနဲ့သူကျွန်တော် Newcastle ပွဲနှစ်ပွဲကြည့်ဘူးတယ်ဆိုတော့ Emery မှာလည်းသူ Newcastle ပွဲလာကြည့်ဘူးတော့ဒါသူ့အတွက်တော့ဒါအရန်ကိုကောင်းတဲ့ good news ဖြစ်တာပေါ့ဒါကျွန်တော်တို့ Facebook မှာတင်ထားသေးတယ်ဆိုတော့ပြည်သက်တွေအနေနဲ့ဘယ်လိုမြင်လဲဒါ UK match တွေရော Champions ပြည်သက်တွေအားလုံးလေးကျေးဇူးတင်ပါတယ်ဒါကိုယ့်ရဲ့အမြင်လေးတွေ Newcastle ကရောအသင်းကြီးတစ်သင်းဖြစ်ပြီလားအားလုံးကိုကျေးဇူးတင်ပါတယ်ရီးတော်ဘုံအောင်ရမည်